တခါတော့ဒေါ်နဲ့ဂျီတခုရဲ့အလဲကောင်မှရှိရဲ့စမ်းကြောင်းလေးထဲမှာယူနီဖောင်းဝတ်ထားတဲ့လူတစုကဖောင်ပြင်ပြီးတော့မှခရီးဆက်ခဲ့ကြတယ်။အဲလီဖောင်စည်းပြီးတော့ထွက်ခဲ့တာကိုပြောတာပါ။ဒေသခံရွာသားတွေရဲ့လမ်းပြမှုနဲ့အတူဒီအမျိုးမျိုးမသိတဲ့ကျိုးရင်းကိုရောက်လာကြတာဖြစ်ပြီးသူတို့မှာတနတ်တွေလည်းပါလာခဲ့ပါတယ်။တဖြည်းဖြည်းနဲ့ခရီးဆက်ခဲ့ကြရင်တနေ့ရောက်အောင်မှာတော့ရေတွေကနေရှေ့ရှေ့ကောင်းနေအများကြီးဖောင်မှုကိုတက်လာတယ်။ဒေသခံရွာသားတွေကတော့ဒီရှေ့ရှေ့အကောင်းတွေကိုအန္တရာယ်မပေးဖို့အတွက်တောင်းပန်ပေးမယ်လေ။လူတစုကတော့အဲ့ဒီရှေ့ရှေ့အကောင်းတွေကိုဓာရီနဲ့ခုတ်တနတ်တွေနဲ့ပြေလောက်ကြတယ်။ဖောင်မော်တက်လာတဲ့တော်တော်များများရှေ့ရှေ့အကောင်တွေကိုတတ်ပြီးရဲ့နောက်မှာတော့ရှေ့ရှေ့ကောင်တွေအကုန်လုံးကရေထဲကိုပြန်ဆင်းသွားပါတယ်။သို့ပေမဲ့လည်းခဏအကြာမှာတော့ရေထဲကနေအေယာမာကြီးရဲ့ရှေ့ရှေ့ကောင်ကြီးထွက်လာပြီးအဲဒီလူတစုကိုတိုက်ခိုက်ပါတော့တယ်။ဒီလိုနဲ့ပဲအဲဒီခရီးစဉ်မှာလိုက်ပါတဲ့သူတွေအကုန်လုံးရှေ့ရှေ့အကောင်ကြီးရဲ့ဝါမျိုးချင်းကိုခံလိုက်ရတယ်။ကံကောင်းထုံးမတဲ့သူတစ်ယောက်ကတော့အဲဒီကျွန်းကနေပြန်လည်လွတ်မြောက်လာခဲ့ပါတယ်။ဒါပေမဲ့လည်းသူ့ရဲ့စကားကိုဘယ်သူမှမယုံကြပါဘူး။သူအဲ့လိုမျိုးလွတ်မြောက်လာခဲ့တာကလေးမလေးတစ်ယောက်ကဲတင်ခဲ့လို့ဖြစ်ပါတယ်။သူတို့တိုက်ခိုက်ခဲ့တဲ့ရှေ့ရှေ့အကောင်ကြီးကိုလေအဲ့ဒီကလေးမလေးတို့မိသားစုကမွေးမြူထားတာတဲ့အဲ့ဒီအကြောင်းအရာတွေကိုကောင်မလေးတစ်ယောက်နဲ့ကောင်လေးတစ်ယောက်တို့ကဒီဘဲစီမှာလာပြီးစုံစမ်းနေဒီကိစ္စကြီးဖြစ်ပွားခဲ့တာ25နှစ်လောက်တောင်ကြာခဲ့ပြီဒီကောင်မလေးကအဲ့ဒီခီးစင်မှာလိုက်ပါခဲ့တဲ့ခေါင်းဆောင်ဖြစ်သူရဲ့တမီးလေးပါအဲ့ကောင်မလေးကအဲ့ဒီခီးစင်မှာသူ့ရဲ့အဖေဘလို့တည်သွားရလဲဆိုတာကိုသိချင်နေတယ်ဒီတော့လူတွေမယုံကြတဲ့ဒီဒန္နာကြီးဆိုင်တဲ့ကျွင်းကြီးကိုသူသွားပြီးစုံစမ်းဖို့အတွက်ဆုံးဖြတ်လိုက်တယ်ကောင်မလေးကခရီးထွက်မယ်ဆိုတော့သူနဲ့ EC ကလီဖြစ်နေတဲ့ကောင်လေးရလေနောက်ကနေလိုက်ရပြီပေါ့ပြီးတော့ကောင်လေးရဲ့လောဘကိုင်ဖဲတငယ်ချင်းနေလေခရီးစဉ်မှာအတူတူလိုက်ပါလာခဲ့ပါတယ်ဒါအပြင်တော်လန့်ခရီးတွေကျွမ်းကျင်တဲ့နှာခေါင်းကြီးကြီးနဲ့ဗလာကြီးဆိုတဲ့ကောင်ရင်တလောကလုံးသူ့လို့စာထိုင်စားနေရတဲ့ရုံနဲ့စော်အလန်းလေးတပွေရယ်သတင်းတောက်လို့လို့ဓာတ်ပုံစရာလို့လို့စောက်ပေါ်နှစ်ကောင်လေးပါလာခဲ့ပါတယ်ထုံးစံအတိုင်းပဲဒန်နာဤဆန်တဲ့အဲ့ဒီကျွင်းကြီးကိုဆက်ဆဝင်ချင်းမှာရှေ့ရှေ့ကောင်နေရရေးရရနေဖောက်မို့တက်လာခဲ့ပါတယ်အချောလေးတို့ဖွဲ့ရတော့ဒီရှေ့ရှေ့ကောင်တွေကိုလုံးဝအန္တရာယ်မပေးဖို့သူ့လူတွေကိုတားနိုင်လိုက်တယ်။ဒါကြောင့်ရှေ့ရှေ့ကောင်တွေကရေထဲကိုပြန်ဆင်းသွားခဲ့ပြီးနောက်ထပ်ဘလို့အန္တရာယ်မှမပေးခဲ့ပါဘူး။ဒီကျွင်းကြီးကိုအရန်လန်းတဲ့အသေးလေးတစ်ယောက်ကအုပ်ချုပ်နေရပါ။အသေးလေးဟာဒီကျွင်းကြီးကိုတခြားသူတွေမလာဖို့အတွက်တားသလိုဒီကျွင်းကသူတွေကိုလည်းအပြင်ကိုမထွက်ဖို့အတွက်အမြဲတမ်းစည်းကမ်းတင်ကြပ်ထားပါရီ။စည်းကမ်းဖောက်ပြတဲ့သူတွေကိုလည်းနရွက်ဖြတ်ပြီးတော့ရှေ့ရှေ့ကောင်တွေကိုအရှင်လက်လက်အစာကျွေးပစ်တယ်။အချစ်ကလေးတို့အဖွဲ့ရတော့ဒီကျွင်းကြီးကိုဆက်သရောက်ခြင်းမှာအိမ်မြောင်အကြီးကြီးကိုတွေ့ကြရတယ်။ပြီးတော့အမျိုးမည်မသိတဲ့လူတစ်ယောက်ကသူတို့ရဲ့နောက်ကိုနောက်ရောက်ခံပြီးလိုက်နေတာကိုလည်းခံစားသိရှိကြရတယ်။သိမကြခင်မှာတော့သူတို့အဖွဲ့ကအသေးလေးတို့စီကိုရောက်ခဲ့ကြပါရီ။အသေးလေးကတော့လာတဲ့နေရာကနေလှည့်ပြန်မှဆိုပြီးတားပါရီ။ဒါပေမဲ့လည်းအချစ်ကလေးတို့လူစုကတော့မပြန်ခဲ့ကြဘူး။အသေးလေးမှာသူ့လိုပဲအယမ်းလန်းတဲ့ညီမလေးတစ်ယောက်လည်းရှိပါရီ။သူကတော့စိတ်ထားကောင်းမှုရပါရီ။ဒါပေမဲ့အသေးလေးရဲ့လူယုံတော့ကြောကြောနနာယုံတဲ့ကောင်ကတော့စိတ်ထားကောင်းတဲ့ပုံမရပါဘူး။အချစ်ကလေးတို့လူစုကအသေးလေးတို့အိမ်မှာတဲခိုကြတယ်။အသေးလေးတို့ဟာမျက်စိရှိမှတော့ပေါ်ပေါ်ရွေရွေပဲဆက်ဆံကြပါရည်။ဒို့မဲ့လဲကွဲရမှာတော့ဒီလူစုကိုတပ်ပြေဆိုပြီးသူ့ရဲ့လက်ယုံတော့ကြောကြောနနာကိုခိုင်းထားတယ်။နောက်နေ့မနေ့ကိုရောက်တဲ့အချိန်မှာတော့အချစ်ကလေးတို့လူစုကတော်တဲ့ကိုလေးလိုက်ကြီးထွက်ကြတယ်။တော်တဲ့ကိုရောက်တော့ကြောကြောနနာရဲ့သူတွေကအချစ်ကလေးတို့ကိုစပြီးမှုတ်ပါတယ်။အစိမ့်လူထားတဲ့မြားရင်နဲ့လှမ်းပြီးမှုတ်တာပါ။ဘလာအင်းနဲ့သူ့ရဲ့ပါတနာစော်လေးရလည်းမြို့မှာပဲကျဲတယ်မြို့ကျဲဆိုတော့တော့မှသူမကျဲနိုင်ဘူးဒီတော့ကြောကြောနနာတို့လူစုမှုတ်တာကိုခံလိုက်ရတယ်ဒို့မဲ့လည်းအမျိုးမြင်မသိတဲ့လူတစ်ယောက်ကသူတို့ကိုဝင်ပြီးကဲတင်သွားတယ်အဲဒီလူထွက်လာတာနဲ့မြေကြီးထဲကနေရှေ့ရှေ့ကောင်ကြီးရလေထွက်လာပြီးတော့စတင်တိုက်ခိုက်တယ်အဲဒီလူကရှေ့ရှေ့ကောင်ကြီးကိုတနေရာကိုများခေါ်သွားပြီးတော့လက်ပစ်ပုံနဲ့ဖောက်ခွဲပစ်လိုက်တယ်ပြီးတော့သူကိုယ်တိုင်လည်းတောထဲမှာပြန်လည်ပျောက်ကွယ်သွားခဲ့တယ်အချစ်ကလေးတို့အဖွဲ့ကလည်းအစိမ့်လူများမိထားတဲ့ဘလာအင်းနဲ့အချောလေးကိုအသေးလေးတို့စီကိုပြန်လည်ခေါ်လာခဲ့တယ်ပြီးတော့အစိမ့်ဖြစ်စေးပါလူပေးတာပေါ့အသေးလေးကတော့သူလှုပ်ကြံခိုင်းတဲ့အစီအစဉ်မအောင်မြင်တဲ့အတွက်ကြံခဲ့တဲ့သူတွေကိုရှေ့ရှေ့ကောင်းကြီးကိုကြွေးလိုက်တော့တယ်အဲဒီညမှာလည်းအသေးလေးကရေကန်ထဲကနေအချစ်ကလေးတို့အဖွဲတွေကငပိုးတကောင်ကိုမြှုပ်ဆွဲခဲ့တယ်ဟိုကောင်ကလည်းစော်အလန်းလေးနဲ့နှစ်ပါးခေစားရမယ့်ကိစ္စဆိုတော့အန်ဒရယ်ကိုမမြင်ခဲ့ဘူးလေအသေးလေးကိုရေထဲမှာဒီကောင်ကသူ့ရဲ့မွေကြီးကိုပြမယ်လို့ကြံစီထားတာပါဒါပေမဲ့ရေထဲကမွေကသူ့ကိုကတ်လိုက်တော့ဒီကောင်မွေစိတ်တက်သွားတယ်စိတ်ထားအရန်ကိုကောင်းတဲ့အသေးလေးရဲ့ညီမလေးကတော့ဒီမွေစိတ်ကိုပြေးကြည့်တဲ့ဆိုရင်ဂူကြီးတကူထဲမှာရှိတဲ့ကြာပန်းကိုသွားခူရမယ်တဲ့။ဒါနဲ့ပဲအချစ်ကလေးတို့အဖွဲ့ကမွေစိတ်ပြေးဖို့အတွက်ဂူကြီးစီကိုထွက်ခဲ့ကြတယ်။ဂူကြီးကလည်းအရန်ကိုမတ်ဆောက်တော့သူတို့ကကြိုးရင်နဲ့ဆိုင်းပြီးတော့ဆင်းဖို့ကြံကြတယ်။အဲဒီကြာပန်းရှိတဲ့ဂူကြီးကိုလိုက်ပြီးပြတာကတော့အသေးလေးရဲ့ညီမလေးပါ။သူကသူ့ရဲ့မားနဲ့လုံးဝမတူဘဲနဲ့စိတ်ထားကောင်းပါတယ်။တကယ်တော့အသေးလေးကလည်းအရင်တော့စိတ်ထားကောင်းတဲ့ကောင်းမလေးပါပဲ။သူတို့ညီမနှစ်ယောက်ကတနေ့မှာတော့ဥကြီးတစ်လုံးကိုတွေ့ခဲ့ကြတယ်။အဲဒီဥတွေကနေရှေ့ရှေ့အကောင်ကြီးပေါက်ခဲ့တယ်။ရှေ့ရှေ့ကောင်ကြီးကတနေ့တခြားကိုတဖြည်းဖြည်းကိုကြီးလာခဲ့ပါတယ်။တရက်မှာတော့တော်ရဲကိုလာတဲ့စစ်သားတစ်ဖွဲ့ကိုအဲဒီရှေ့ရှေ့ကောင်ကြီးကတိုက်ခိုက်ခဲ့တယ်။အသက်မသေးပဲကြံခဲ့တဲ့စစ်သားတစ်ယောက်ကိုအသေးလေးရဲ့အဖေကအိမ်မှာဆေးကုပေးခဲ့တယ်။
ဒီစေတာကျမ်းမာရေးကောင်းမှာတော့သူ့မျိုးသူပြန်သွားတယ်။ဒါပေမဲ့လေကျုံးမှရှိတဲ့သူတွေကတော့အသေးလေးရဲ့အဖေကိုဝိုင်းပြီးရိုက်တက်လိုက်ကြတယ်။လူစင်းတယောက်ဒီကျုံးကနေပြန်သွားရင်ကျုံးအတွက်အန္တရာယ်ရှိလို့ဆိုပြီးတော့သူ့ရဲ့အဖေကိုရိုက်တက်ခဲ့ကြတာပါ။သူ့ရဲ့အဖေပြန်ပြီးလွတ်ပေးလိုက်တဲ့သူကတော့ကျွန်တော်ဒီဇလန်ရဲ့အဆမှာပြောခဲ့တဲ့သူပါပဲ။အဲဒီချိန်ကနေစပြီးတော့အသေးလေးကလူစင်းနေဆိုရင်အယံကိုမုန်းနေခဲ့တာဖြစ်ပါတယ်။အခုလည်းအချက်ကလေးတော့လူစုလှိုင်ကောင်းကြီးတွေကိုဝင်နေတော့မှကျော်ကျော်နန္ဒရောက်လာပြီးတော့ဒုက္ခပေးတယ်။ဒါပေမဲ့လည်းအဲ့ဒီအချိန်မှာအမျိုးမီမသိတဲ့သူကပြန်လဲပေါ်လာပြီးတော့ကျွတ်ကျွန်နနာကိုတိုက်ခိုက်တယ်။ကံကောင်းထောက်မှဆွာပဲအချစ်ကလေးတို့လူစုကလည်းလှိုင်ကောင်းရဲ့အောက်ရှိကိုရောက်ခဲ့ကြတယ်။သူတို့လိုချင်တဲ့အစိတ်ဖြစ်စေကိုလည်းတွေ့ခဲ့ကြတယ်။လှိုင်ကောင်းထဲမှာတော့တရုတ်စာတွေကိုမြင်ခဲ့တယ်။ပြီးတော့အချစ်ကလေးရဲ့မွေးသက်ကလေးတွေသူ့ရဲ့ငငယ်တော့ကဓာတ်ပုံလေးတွေကိုပြန်တွေ့ခဲ့တယ်။ဒါဆိုရင်တော့တေချာပေါ့သူ့ရဲ့အဖေဖြစ်တဲ့သူကမသေးရဘူးပဲ။အချစ်ကလေးတို့လှိုင်ကောင်းထဲကပြတ်ထွက်လာတဲ့အချိန်မှာချစ်ရှိကောင်းကြီးတစ်ကောင်ကသူတို့နောက်ကိုလိုက်ခဲ့ပါတယ်။ဟေးရှီရှီကောင်ကြီးရဲ့ပိုင်ရှင်ကတော့သူတို့ကိုခဏခဏဝင်ပြီးကူညီပေးနေတဲ့အမျိုးမျိုးမသိတဲ့သူပါပဲ။ဟေးလူဟာလွန်ခဲ့တဲ့25နှစ်လောက်တုန်းကသေပြီလို့ထင်ခဲ့တဲ့အချစ်ကလေးရဲ့အဖေပါ။ဟေးတုန်းကသူဟာရှီရှီကောင်ကြီးရဲ့တိုက်ခိုက်မှုကြောင့်အကုန်လုံးသေဆုံးသွားခဲ့ပြီးသူကိုယ်တိုင်လည်းလှိုင်ကောင်းကြီးတဲ့ကိုပြုတ်ကျသွားခဲ့တယ်။ဟေးလှိုင်ကောင်းထဲမှာလည်းဥကြီးတစ်လုံးကိုသူတွေ့ခဲ့တယ်။ဒါကြောင့်ဒီဥကြီးကထွက်လာတဲ့ရှီရှီကောင်ကြီးကိုသူဟာပြန်လည်မွေးမြူထားတာပါ။တာဖာနှစ်ယောက်ပြန်လည်တွေ့ကြပြီဆိုတော့တယောက်နဲ့တယောက်အာရဝမ်းသာနဲ့ငိုပြီးတော့ဖတ်လိုက်ကြတယ်။အဲ့ဒီအချိန်အသေးလေးတို့ရဲ့အိမ်မှာကြံခဲ့တဲ့အချောလေးနဲ့နှာဘူးကောင်ကတော့ဖန်ခံထားရပါတယ်။ဒါကြောင့်အချစ်ကလေးတို့ကတိတ်တဆိတ်ရောက်လာပြီးတော့သူတို့နှစ်ယောက်ကိုကယ်တင်လိုက်တယ်။ကန်ဆိုးကျင်တော့အဲ့လိုမျိုးခိုးချောင်ခိုးဝဲနေကနေကြတော့မှသူတို့ကိုကျွတ်ကျွတ်နနာမြင်သွားတယ်။ကျွတ်ကျွတ်နနာမြင်သွားပြီဆိုတော့အသေးလေးလည်းသိသွားပြီလေ။ဒါကြောင့်အသေးလေးကမှုတ်လိုက်တယ်။ပက်လွေမှုတ်တာပါ။သူ့ရဲ့ရှေရှေကောင်ကြီးကိုပက်လွေမှုတ်ပြီးတော့လှမ်းခေါ်လိုက်ခြင်းဖြစ်ပါတယ်။အချစ်ကလေးတို့တစ်ဖွဲ့လုံးသူ့ရဲ့ရှေရှေကောင်ကြီးကိုစားခိုင်းလိုက်ပါတယ်။အဲ့ဒီအချိန်မှာအချစ်ကလေးရဲ့ဖေရလေးသူ့ရဲ့ဝီစီလေးကိုမှုတ်လိုက်လို့သူ့မွေးထားတဲ့ရှေရှေကောင်ကြီးပါထွက်လာတယ်။ပြီးတော့သူ့မွေးထားတဲ့ရှေရှေကောင်နဲ့အသေးလေးရဲ့ရှေရှေကောင်ရှေရှေကောင်နှကောင်ကိုက်ကြတယ်။ရှေရှေကောင်နေကိုက်နေကြတော့မှအချစ်ကလေးတို့အဖွဲနဲ့အသေးလေးတို့အဖွဲကလည်းတစ်ဖက်နဲ့တစ်ဖက်ကိုက်ကြပါတယ်။အဲ့ဒီတိုက်ပွဲမှာကျော်ကျော်နန္ဒကိုအချစ်ကလေးရဲ့ဖေရတတ်လိုက်တယ်။အချစ်ကလေးရဲ့ဖေကိုလည်းအသေးလေးကဓာတ်နဲ့ထိုးတယ်။ပြီးတော့အသေးလေးကိုလည်းအချောလေးကဓာတ်နဲ့ပြေးထိုးတယ်။အသေးလေးဓာတ်နဲ့ထိုးခံလိုက်ရတော့အသေးလေးမွေးထားတဲ့ရှေရှေကောင်ကြီးကဒေါသထွက်သွားတယ်။ဒါနဲ့ပဲအချောလေးကိုစားမယ်ဆိုပြီးလာတာပေါ့။အဲဒီအချိန်အချစ်ကလေးရဲ့အဖေကတော့တေသွားခဲ့ပြီဖြစ်ပါတယ်။အချောလေးကလည်းသူ့ကိုစားဖို့လာတဲ့ရှေရှေကောင်ကြီးကိုလက်ပြုံနဲ့တက်ခိုက်လိုက်တယ်။အဲဒီဘုံနဲ့ကြောင့်ပဲရှေရှေကောင်ကြီးကမျက်စိမှုန်သွားတယ်။မျက်မှန်လည်းမရှိတော့ရှေရှေကောင်ကြီးကလူတွေကိုမခွဲခြားတတ်တော့ဘူး။ဒီတော့ရှေရှေကောင်ကြီးကသူ့ကိုမွေးထားတဲ့သူ့ရဲ့တခင်မအသေးလေးကိုပဲစားသွားခဲ့တော့တယ်။နှမျောဖို့ကောင်းလိုက်တာဗျာ။ဟေးနော်မုံယုံနေတဲ့ရှေရှေကောင်ကြီးကအကုန်လုံးကိုစားဖို့အတွက်ဒေါသတကြီးနဲ့တိုက်ခိုက်ပါရီ။ဒို့ရင်မဲ့လည်းအဲ့ဒီကျွင်းကြီးကိုစောင့်ချက်နေတဲ့အေယာမတီကောင်ကြီးတကောင်ရေထဲကနေထွက်လာတာကြောင့်ရှေရှေကောင်ကြီးကတိုးတဲ့ကိုပြန်ဝင်သွားခဲ့ပါရီ။အဲ့ဒီအေယာမတီကောင်ကြီးကရှေရှေကောင်နေအားလုံးကြောက်ရတဲ့နတ်ဘုရားတီကောင်ကြီးဖြစ်နေလို့ပါ။ဒီအေယာမတီကောင်ဥက္ကဋ္ဌကြီးကသူတို့ရဲ့ရှေရှေကောင်ညီလာခံနေမှလေးစိတ်ထားကောင်းတဲ့သူတွေကိုမတိုက်ခိုက်ဖို့အတွက်လမ်းညွှန်ချက်တွေချထားပုံရပါရီ။ဇလန်လေးရဲ့အဆုံးမှာတော့အချစ်ကလေးတို့လူစုကလေးတန်နာကြီးကျုံးမှနေတဲ့အသေးလေးရဲ့ညီမကိုမြို့ကိုခေါ်လာခဲ့ပါတယ်။ဟေးစောက်တော်သူမလေးလည်းအခုရှင်လောက်ဆိုရင် online shop ရေးပါရတော့မှလုံနေလောက်ပြီဗျ။အားလုံးအကျိုးတင်ပါတယ်။ကျွန်တော်ကကုသရေနေဆိုပါကျွန်တော်တို့နောက်ထပ်ဇလန်ကောင်းလေးအများကြီးနဲ့ပြန်တွေ့ကြပါဦး။ဒီရက်အတူတူရအောင်ပါမောင်ဆက်စုကတော့တညာလုံးအိပဲဆိုတော့ကျွန်တော်နေရာတော့ကုသရေရအောင်ဆိုပဲဖြစ်ပါတယ်။ဒီရက်ဒီဆိုပဲဖြစ်ပါတယ်။